အားလုံးပဲမင်္ဂလာပါဒီဗီဒီယိုမှာတော့အခရာသင်ချာနဲ့ပတ်သက်တဲ့ပုံစံတစ်ခုကိုတွေ့ပြပါမယ်။ Page က3ချက်ရှိပါတယ် A နဲ့ B မြောက်လက်က48 B နဲ့ C မြောက်လက်က40 A နဲ့ C မြောက်လက်က30ဖြစ်ပါတယ်။တွက်မှာတော့ A square plus B square plus C square ရဲ့အဖြေကိုရှာရမှာပါ။ဒီပုံစံကိုတွက်ပုံတွက်နည်းအမျိုးမျိုးရှိပါတယ်။ဒီထဲမှာတွက်နည်းတစ်မျိုးနဲ့ပြောပြပါမယ်။ Page 3ကို equation 1 2 3လို့နာမည်တက်လိုက်ပါမယ်။ AB equal to 48ကို equation 1 BC equal to 40 ကို equation 2 AC equal to 30ကို equation 3ဆိုပြီးသတ်မှတ်လိုက်ပါမယ်။ equation 1 2 3 3ခုမြောက်လိုက်တဲ့ဆိုတဲ့အခါမှာဆိုရင် AB BC AC မြောက်လက်က48 40 30မြောက်လက်နဲ့ညီပါတယ်။ဒါကို equation 4လို့သတ်မှတ်လိုက်ပါမယ်။48 40 30ကိုချမြောက်စရာမလိုပါဘူး။ A square B square C square ဆိုတဲ့တန်ဖိုးကိုရှာချင်တာမဟုတ်ပါဘူး။ A square plus B square plus C square ရဲ့တန်ဖိုးကိုပဲရှာချင်တာပါ။အခုရလာတဲ့ equation 4ကို equation 1နှစ်ထပ်နဲ့စားလိုက်ပါမယ်။ equation number 4ကိုပိုင်းခြေမှာ AB into AB 48 into 48ဆိုပြီးတော့စားပါတယ်။ equation ရဲ့ဘယ်ဘက်အချမ်းမှာဆိုရင်တော့ A ချင်းချင်းကြည့်ပါတယ် B ချင်းချင်းကြည့်ပါတယ်။ equation ရဲ့ညာဘက်အချမ်းမှာဆိုရင်တော့48အချင်းချင်းကြည့်ပါတယ်။ပြီးရင်48နဲ့40နဲ့ချင်းလို့ရပါတယ်။85လီ40 86လီ48ပိုင်းခြေမှာကျန်တဲ့6ကို30နဲ့ထပ်ပြီးတော့ချင်းပါတယ်။65လီ30ဒါကြောင့်မလို့ equation ရဲ့ဘယ်ဘက်အချမ်းမှာ C square ကျန်ပါတယ် C square equal to 25ဆိုပြီးတော့ရပါတယ်။မိကုံးမှာမိထားတဲ့နေရာမှာတစ်ပိုင်းဖြစ်တဲ့ C square ကိုရတာပါ။ဒီအတိုင်းပဲ equation number 4ကို equation number 2နှစ်ထပ်နဲ့စားလိုက်တဲ့အခါမှာဆိုရင်ပိုင်းခြေရဲ့ဘယ်ဘက်အချမ်းမှာဆိုရင် BC into BC ပိုင်းခြေရဲ့ညာဘက်အချမ်းမှာဆိုရင်40 into 40ဆိုပြီးတော့ရှိပါတယ်။ equation ရဲ့ဘယ်ဘက်အချမ်းမှာ B ချင်းချင်းကြည့်တယ် C ချင်းချင်းကြည့်တယ်။ equation ရဲ့ညာဘက်အချမ်းမှာ40နဲ့40ချီပါတယ်။ပြီးရင်တော့40နဲ့30ကိုချင်းပါတယ်။ပိုင်းခြေမှာကျန်နေတဲ့4ကို48နဲ့ဆက်ပြီးတော့ချင်းပါတယ်။12လီ48ပါ။ဒါကြောင့်မလို့ equation ရဲ့ဘယ်ဘက်အချမ်းမှာ A square 12 3လီ36ဆိုပြီးတော့ချင်းပါတယ်။နောက်ထပ်တစ်ဆင့်အနေနဲ့ equation number 4ကို equation number 3နှစ်ထပ်နဲ့စားပါတယ်။ပိုင်းခြေမှာဆိုရင် AC into AC နဲ့30 into 30ဆိုပြီးတော့ရှိပါတယ်။ A နဲ့ C နဲ့ခြေလို့ရပါတယ်။ပြီးရင်တော့30တလုံးခြေပါတယ်။ equation ညာဘက်အချမ်းမှာ40နဲ့30ကိုချင်းပါတယ်။ပိုင်းခြေမှာရှိတဲ့3ကို48နဲ့ဆက်ပြီးတော့ချင်းပါတယ်။16 3 48ပါ။ဒါကြောင့် equation ရဲ့ဘယ်ဘက်အချမ်းမှာ B square equation ရဲ့ညာဘက်အချမ်းမှာ16 4 64ဆိုပြီးတော့ကျန်ပါတယ်။ကျွန်တော်တို့လိုချင်တဲ့ A square B square C square 3ခုစလုံးရပြီဖြစ်တဲ့အတွက်ကြောင့်မလို့ပုံစံကိုတွက်လို့ရပါပြီ။ A square plus B square plus C square ဆိုတာက A square 36 B square 64နဲ့ C square 25ပေါင်းလက်နဲ့တူပါတယ်။36 64ပေါင်း100 125ပေါင်း125ဒီပုံစံမိခွင့်ရဲ့အဖြေပဲဖြစ်ပါတယ်။အဆုံးထိနားထောင်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။